မင်္ဂလာပါကျမနေပါ TVB ရုပ်မြင်သံကြားရဲ့နောက်ဆုံးအချိန်ထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ။မကွေးတိုင်းစောမြို့နယ်ကြောက်ထုမြို့နယ်မြေရဲစခန်းကပြည်သူ့ရင်ဝင်ခိုလုံပြီးတော့စီလီယံပြုတ်လုံလာတဲ့ရဲတပ်သားတယောက်ကိုအောက်တိုဘာလ23ရက်နေ့မှာလွတ်မြောက်နယ်မြေကိုပို့ဆောင်ပေးခဲ့တယ်လို့ YDF စောကြောက်ထုတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ကြောက်ထုမြို့နယ်မြေစခန်းကကိုပိုင်အမှတ်လမြင့်ဆောင်263843ရဲတပ်သားကောင်းထက်ကျော်ဟာ YDF စောကြောက်ထုကနေတဆင့်အောက်တိုဘာ23ရက်နေ့မှာလွတ်မြောက်နယ်မြေကိုရပ်အောင်ပို့ဆောင်ပေးခဲ့တယ်လို့ဆိုပါတယ်။နောက်နောက်မှာလည်း YDF စောကြောက်ထုကနေတဆင့်စစ်လက်နက်ပစ္စည်းအပြည့်အစုံနဲ့ပြည်သူ့ရင်ဝင်ကိုခိုလုံလာတဲ့ CDM စစ်သားနဲ့ရဲတပ်ဖွဲ့ဝင်တွေကိုထိုက်တန်နဲ့စုချင်းဝေးပေးအပ်ပြီးတော့လွတ်မြောက်နေပြီဒါမှမဟုတ်ပြည်ပနိုင်ငံကိုပို့ဆောင်ပေးမယ်လို့ဖော်ပြထားပါတယ်။အကြံဖတ်ဆေအုစုအာနာသိမ့်ပြီးနောက်ပိုင်း CDM ပြုတ်လုပြီးတော့ပြည်သူ့ရင်ဝင်ခိုလုံလာတဲ့စစ်သားနဲ့ရဲတပ်ဖွဲ့ဝင်ထောင်ထဲချီရှိနေပြီးတော့ကြရားပြည်နယ်နဲ့ချင်းပြည်နယ်တွေမှာပြည်သူ့ရဲတပ်ဖွဲ့ထပ်မံဖွဲ့စည်းထားတယ်လို့သက်ဆိုင်ရာကာကွယ်ရေးအဖွဲ့တွေကထုတ်ပြန်ထားပါတယ်။စစ်ကောင်စီကပြန်လွှတ်ပေးတဲ့အချိန်မှာဖမ်းဆီးခံနာမည်ကျော်အမှုပညာရှင်တွေပါဝင်လာတာမရှိသေးသလိုအကျိုးအကြောင်းအချက်အလက်တွေကိုလည်းစုံစမ်းလို့မရသေးဘူးလို့ရှင်တွေအတိုင်းဝန်ကပြောပါရယ်ဒီသတင်းကိုတော့သုတချန္တာကပေးပို့ထားပါရယ်ရှင်စစ်ကောင်စီကတော်လှန်ရေးမှာပါဝင်တဲ့အကျဉ်းသား9000ကျော်ကိုပြန်လွှတ်ပေးမယ်လို့အောက်တိုဘာ16ရက်နေ့မှာကြေညာချက်ထုတ်ပြန်ပြီးလွှတ်ပေးတဲ့လုပ်ငန်းတွေဆောင်ရွက်ခဲ့တာပါလက်တွေ့မှာတော့ပြန်လွှတ်လာတဲ့နိုင်ငံရေးအကျဉ်းသား1000ကျော်လောက်ပဲရှိခဲ့တယ်လို့လေးလာသူတွေကခန့်မှန်းနေကြပြီးအပြင်ရောက်ပြီးမှပြန်ဖမ်းခံရသူ100ကျော်အထိရှိခဲ့ပါတယ်။တရုတ်ဆောင်လူမင်းပြည်တူအင်ဂျင်နာကျော်စင်ရဲရိုက်ပိုင်းတကွန်အစိုးရပူပူတို့အပါအဝင်အမှုပညာရှင်တွေကိုပြန်လွှတ်ပေးမယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပေမဲ့လက်တွေ့မှာပြန်မလွှတ်လာသလိုအကျိုးအကြောင်းကိုလည်းစုံစမ်းလို့မရသေးဘူးလို့ရှင်းနေတဲ့အတိုင်းကပြောပါတယ်။အရင်ကတည်းကလည်းမေးလို့မရ။ဟိုရဲဦးလေးပါဆိုတော့ရဲမေးတော့လည်းရဲကအင်းအရင်ကောင်မရှိရတဲ့ချာလေးလေးတို့ဒီလိုတို့တနည်းမှလည်းလည်းမလို့ဒီလိုမျိုးလည်းမလုပ်ပြပါဘူးနော်ဟိုကဆရာဆရာတွေကိုကြားသိအောင်လို့မတ်တုံသားတို့သူလည်းမပါရဘူးနောက်အဲ4320ထဲမှာပါတဲ့လူတိုင်းလည်းမလုပ်ဘူးလေသူကနောက်ထပ်ဆက်ပြီးတော့ဒီတရားစွဲမှုအမှုလက်ပြန်ရှိနေတယ်ပေါ့သူအမှုတည်ဆောက်နေတဲ့မစွဲတရားမစွဲရတဲ့ဟိုတို့တော့ဟိုတရားစွဲမှုအစီအစဉ်ရှိတဲ့လူတွေဆိုရင်လည်းမပါဘူးလေနော်ဒီကျားကဘယ်လိုလဲဒရင်တဲ့ဘက်နဲ့ဟိုနေကြီးကဒီမှာရေစခန်းတွေကနေမှာဒေါ်ရမတ်ချက်ပေါ့ခိုင်းရေတဲ့ဘက်ကလေဒေါ်ရမတ်ချက်မှာကပ်ွက်ရမရှိဘူးလို့ထုံမပြောတာသူကဒီလိုလွတ်လိုက်ခြင်းရောနောက်ထပ်နောက်ထပ်တဲ့ကြံစည်တုံးရာရှိလို့သူ့လွတ်တာကိုကန့်ကွက်တယ်ဆိုတဲ့ဒေါ်ရမတ်ချက်ပြင်းနေမလို့ဘူးလို့ပြောတယ်အောက်တိုဘာ22ရက်နေ့အထိအင်းစိန်ထောင်ကနေအကျဉ်းသားတွေကိုနည်းနည်းချင်းစီပြန်လွှတ်ပေးတာတွေရှိနေပြီးစစ်ကောင်စီရဲ့ဆောင်ရွက်ချက်ဟာအကျဉ်းဦးစီးမှတ်တမ်းမှာမရှိတဲ့ဆောင်ရွက်ချက်မျိုးဖြစ်တယ်လို့ရှင်းနေတယ်ရောက်ကပြောပါတယ်။ဒီရင်တော့ကနိုင်ငံတော်လွတ်ငြိမ်ချမ်းသာဝင်ထုတ်ပြန်ပြီးနေ့ရက်အတွင်းမှာအကျဉ်းသားတွေကိုအကုန်လွှတ်ပေးတာဖြစ်ပြီးအခုကတော့အောက်တိုဘာ16ရက်နေ့ကနေ22ရက်နေ့အထိ9ရက်ကြာတာတောင်လွှတ်ပေးတဲ့လုပ်ငန်းတွေမပြီးပြတ်သေးပါဘူး။အကျဉ်းဆုံးဖြတ်ချက်ပေါ်မှာဟိုတစ်ခုခုပေါ့တောက်ရလုံးတစ်ခုခုပျော်လင့်ပြီးတော့အရေးပေါ်ဆောင်ရွက်လိုက်ရတဲ့အတွက်အဲ့တော့တော့ညောင်းနေတဲ့အခါကျရလာတာပေါ်မလာတဲ့အခါမှာပြန်ပြီးဒီခန်းကြီးဓာတ်ကိုလွတ်မယ်ဆိုတော့အင်းရတယ်လို့မလွတ်ဘူးဆိုတော့နောက်ထပ်ကြက်ကနာကြီးဟိုပေါ်လာတဲ့သဘောလိုမြင်ပါတယ်စစ်ကောင်စီကအကျဉ်းဆောင်တွေကိုတိုက်ရိုက်ထိန်းချုပ်နေတာဖြစ်ပြီးအကျဉ်းဆောင်တွေထဲမှာတရားရုံးတွေဖွင့်ပြီးမတရားဖမ်းဆီးခံရတဲ့ပြည်သူတွေကိုစိတ်ကြိုက်ချေလဲစီရင်နေတာဖြစ်ပါတယ်။ပြန်လွတ်လာတဲ့သူတွေရဲ့ပြောဆိုချက်တွေအရစစ်ကြောရေးတွေမှာရញ្ញနှိမ့်ဆက်တာတိုက်ပိတ်တာလူခွင့်ရချိုးဖောက်တာတွေကိုစစ်ကောင်စီကကျူးလွန်နေတယ်လို့သိရပါတယ်။ကျွန်တော်တုတချန်သာပါစကိုင်းတိုင်းမုံရွာမြို့မှာအောက်တိုဘာလ22ရက်နေ့ညပိုင်းကစစ်ကောင်စီတောက်တိုင်းမိုက်တယ်ဆက်သွယ်ရေးရဲ့ရုံးအပါအဝင်လေးနေရာမှာပောက်ကွဲမှုဖြစ်ပွားခဲ့ပါတယ်။ပောက်ကွဲတဲ့နေရာတွေကတော့မုံရွာမိုက်တယ်ရုံ၊တာစီမီပွိုင်းနဲ့မူရာကျောင်းမှာရှိတဲ့စစ်ကောင်စီတပ်သားတွေတပ်ဆွဲထားတဲ့နေရာ၊မုံရွာမြို့တရုတ်တင်ဆိုင်အနီးနဲ့စစ်ကောင်စီတပ်သားတွေရှိတဲ့မြို့တော်ခမ်းမအနီးလိုဖြစ်ပါတယ်။အဲ့ဒီပောက်ကွဲမှုတွေဟာ PDF South မုံရွာကပြုလုပ်တာဖြစ်ပြီးမိုက်ထဲရုံအတွင်းလက်ပစ်ဘုံဖြစ်ချေတာကြောင့်နိုင်ငံသားသား2ယောက်နဲ့ရုံးဆောင်3ယောက်ဘုံချိမှန်တာရှိတယ်လို့သိရပါတယ်။ဒါအပြင်တရုတ်တင်ဆိုင်အနီးပောက်ကွဲမှုဟာစစ်ကောင်စီကားတစ်စီးမိုင်းခွဲခဲ့တာဖြစ်ပြီးမြို့တော်ခမ်းမအနီးကဘုံပေါက်ကွဲမှုကြောင့်လည်းစစ်ကောင်စီတပ်သား1ယောက်ချိမှန်တာရှိတယ်လို့ PDF ဆော့မုံရွာကထုတ်ပြန်ထားပါတယ်။မုံရွာမြို့ကညပိုင်းစစ်စေးရေးခိတ်လေးခုမှာစစ်ကောင်စီတပ်သားအသေးပြောက်ကိုတော့အတိအကျမသိရသေးပါဘူး။PDF ဆောက်မုံရွာအဖွဲ့သားတချို့ရန်စားချိမှန်တာတွေရှိပေမဲ့
แต่ยังเช่นนี้ไม่สวยอย่างหูหลุดตียาวอะไรใช่มุมนี้เนี่ยเช่นอยู่เส้นสัญญาเจียวมาเอาตัวว่าล่ะนั่นสัญญาเนี่ยยันดีไปก็เราก็จะจะวันตัววันกูสกังสิจะด้วยวิญญาณพันสิเกวีลูกเสียกูพันว่าก็สังเกตสีตรงใจจะเต็มแข็งแก่เรื่องนี้มันจะแก่ตัวเดียวกับเจ้าว่าเลยเช่นอยู่มาเราก็จะจะวันนี้ก็เนี่ยเส้นชีวิตพ่อแม่ลูกยังอาจจะกันตียาจะชีเรื่องตียาวอะไร เราก็จะจะวันนี้เป็นเพื่อนวันนี้ว่าชีวิตเฮียยังดีกว่าเพื่อนวันตะคุกสิ่งสิ่งที่เดียวเป็นสิ่งแก่ก็ติ้งขันทายาสังเกตุว่าเป็นหินามีเปลี่ยนทุกข์แก่เรื่องเลยตียาวอะไรเช่นอยู่มาสิ่งสิ่งที่เดียวก็ยังไม่จีมาเอเซนไลซ์บีเอ็นนั่งรู้สิ่งมีชีวิตตัวเองก็จะลาจะทำจะทำนี่เรื่องเลยตียาวอะไรเช่นมุมนี้เนี่ยเช่นอยู่ตัวเองเข้ามาเยอะกว่าจะมาเปียจะมาติดตาโกเวทาร์เรพยายามเสียดีเสียผู้รอคอยอยู่มุมชิบะเกบีพยายามที่เรามาเลยพิจ
ပြစ္စည်းသွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အောက်တိုဘာလ23ရက်နေ့ညခုနှစ်နာရီလောက်ညမထွက်ရအမိန်ကြောင့်ဘသူမှနေအပြင်ဘက်မထွက်ရဲကြတဲ့အချိန်ဖျားစိန်ဘူးတော်နဲ့ထီတော်တစ်ခုလုံးကိုကျိုးနဲ့ဆွဲချခိုးယူသွားခဲ့တယ်လို့ဒေသခံတဦးကပြောပါတယ်။စစ်တပ်ကအာဏာသိမ်းယူပြီးစစ်ကောင်စီကလည်းရာဇဝတ်မှုနဲ့အကျဉ်းသားတွေကိုလွတ်ပေးပြီးတဲ့နောက်ပိုင်းရေမြူနယ်အတွင်းမြို့ပေါ်ရ
ဒီလိုမျိုးပြန်လဲမကတ်လှူနိုင်ကြသေးဘူးလို့လည်းမြို့ကန်တူကပြောပါရရှင်။အောက်တိုဘာလ26ရက်နေ့မှာပြည်လုံးမဲ့အာဆီယံထိပ်သီးအစည်းအဝေးမှာမြန်မာစစ်ကောင်ဆောင်ကိုမဖိတ်ဖို့အာဆီယံနိုင်ငံသားဝင်ကြီးများအရေးပေါ်စီဝေးဆုံးဖြတ်ချက်ကိုမလိုက်နာနိုင်ကြောင်းသဘောဆောင်တဲ့ထုတ်ပြန်ချက်တစ်ခုကိုအာဏာသိမ်းစစ်ကောင်စီရဲ့နိုင်ငံသားဝင်ကြီးဌာနကချမှတ်ထုတ်ပြန်ထားပါရဲ့။ အဲ့ဒီထုတ်ပြန်ချက်အရမြန်မာစစ်ကောင်စံကိုအာဆီယံဘက်ကမဖိတ်ခေါ်ပေမဲ့အာဏာသိမ်းစစ်ကောင်စီအနေနဲ့တက်ရောက်ရမည့်အခွင့်အရေးများကိုအပြည့်အဝရပိုင်ခွင့်ရှိကြောင်းထပ်မံပြီးစောရကတက်တုံ့ပြန်ထားပါတယ်။စစ်ကောင်စံကိုမဖိတ်ဖို့အာဆီယံဆုံးဖြတ်ချက်စာထွက်တုံးကလည်းစစ်ကောင်စီနိုင်ငံသားရေးဝန်ကြီးဌာနကနေလွန်စွာစိတ်ပျက်မိပြီးပြင်းထန်စွာကန့်ကွက်ကြောင်းကြေညာချက်ထုတ်ပြန်ခဲ့
တဲ့မြန်မာဖြစ်ပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါရှင်ဆရာမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဆရာအဲ့တော့အခုတက်လို့ကတော့ဒီ ASEAN ရဲ့အရေးပေါ်စည်းဝေးကနေပြီးတော့ဒီဆုံးဖြတ်ချက်ကိုပေါ့နော်စစ်ကောင်စီကပြန်ပြီးတော့တုတ်ပြန်တာတွေကအခုတက်လို့တော်တော်လေးလည်းကြဲရနေပေါ့နော်ဆရာအဲ့တော့အရင်ဆုံးမေးချင်တာကလေဒီစစ်ကောင်စီဘက်ကဒီလိုမျိုးထုတ်ပြန်လိုက်တဲ့အပေါ်ကိုပေါ့နော်ဆရာတို့နည်းနည်းဘယ်လိုများမြင်ပါသလဲရှင့်ဟုတ်ကဲ့ဗျအဲ့တော့ဒီစစ်မြန်မာတက်ကဒီတော်တော်လေးပြင်းထန်တဲ့ကြီးညာချက်ပေါ်အာဆီယံရဲ့အနေအထားနဲ့ဆိုဒီထိပ်သီးစည်းဝေးနိုင်ငံရဲ့ခေါင်းဆောင်တွေဆိုရအကြီးအကဲတွေတက်ရောက်တဲ့စည်းဝေးမှာမင်းအောင်နိုင်မပြည့်ဘူးဆိုတာကသူတို့အတွက်တော်တော်ကိုအထိနာတော့တာပေါ့နော်နိုင်ငံရေးသက်သာကိုတန်ကြတော့တာအဲ့ဒီအတွက်ကြောင့်တို့ဒါဒီစစ်ကောင်စီရဲ့နိုင်ငံသားရေးကိုပြစ်ဆင်တာကဟိုပစုံပြောင်းတို့ကတုံ့ပြန်တော့ဟုတ်ကဲ့အချက်မြေကိုလည်းပါတယ်သူတို့ကစမ်းလို့ကြတယ်ပါတယ်ဆိုတော့အဲ့တော့သူရဲ့ပုံပြချက်ကိုလည်းကျွန်တော်ဖတ်ကြည့်ပါတယ်ဖတ်ကြည့်တဲ့အခါကျတော့သူတို့ကတော့ဒီအာဆီယံငွေရဲ့ဒီစီးဝေးရပိတ်ချရမယ့် procedure တွေ procedure မှမှန်ဘူးပေါ့နော်ဆိုတော့ဒီနောက်ပြီးတော့အာဆီယံချဲကသူတို့ပိုင်လို့လည်းကြော်ပြီးလုပ်တယ်ဆိုတာမျိုးကိုသူတို့ကပြောတယ်ပေါ့နော်ဒါပေမဲ့တကယ်တမ်းတော့ဟိုအာဆီယံကဘာလို့မပိတ်ကြလဲဆိုတော့ဒါသူတို့စောစောပိုင်းပါတယ်ဒီစီးဝေးတွေပါတယ်ပြောခဲ့ပြီးဒီစက်ကောင်စီကပုံမဆောင်ရမှုတွေရှိဘူးမရှိတဲ့အတွက်ကြောင့်လို့ဒီအာဆီယံသဘောတူညီချက်၅ချက်ကိုဒါသူတို့အနေနဲ့ဟိုပြန်ပြီးတော့မှဟိုချင်းချင်းတော့လုပ်နိုင်ဖို့အတွက်စဉ်းစားရတော့မယ်ဆိုတာမျိုးတွေဒီပေးချက်တွေလည်းအရင်ကဖတ်ပြီးသားပါဟုတ်အဲ့တော့ဒါကြောင့်မလို့သူတို့ကဒါမပိတ်တော့ဘူးတော့ပုံပေါင်းဆောင်မှုရှိလို့မပိတ်ဘူးဆိုတာမျိုးကိုဆုံးဖြတ်လိုက်တာလေဟုတ်ကဲ့ပါဆရာဆိုတော့ဒီပေါ့နော်ဒီစစ်ကောင်စီဘက်ကရောဒီလိုမျိုးဟိုထက်ခါထက်ခါပေါ့ဒီအာဆီယံရဲ့ဆုံးဖြတ်ချက်ကိုဟိုတုံ့ပြန်နေတာကရောသူတို့အတွက်ဘလောက်အထိဟိုသူတို့မှာဘလောက်အကြက်ရိုက်သွားနိုင်တယ်လဲသူတို့ဘလောက်အထိနာသွားနိုင်တယ်လဲဆရာအထိနာတော့အများကြီးဖြစ်မှာဗျတကယ်တမ်းပြောရင်တော့ဒါကအစပိုင်းနဲ့ရှိသေးတာကျွန်တော်တို့လည်းအခုဆိုရင်ဒီ26ပါနေ28ရက်နေ့မှာလို့မယ်အာဆီယံထိပ်သီးစည်းဝေးပြီးတဲ့နောက်မှာဘာတွေဆက်ဖြစ်လာမလဲဆိုတာကိုကျွန်တော်တို့လည်းဟိုစောင့်ကြည့်နေရတာပေါ့နော်ဘာလို့လဲဆိုတော့အခုနိုင်ငံတကာရဲ့ PR ကတိတိကျကျတိုင်းပြန်ရလာတယ်ပထမဆုံးကုလသမဂ္ဂကမှာသူတို့ရဲ့ကိုယ်စားလှယ်နေရာပေးဖို့ဒီပြင်သွင်းတာကိုကုလသမဂ္ဂကစဉ်းစားလို့မစဉ်းစားသေးဘူးဒုတိယကပြည်သက်ပါတီမှန်နဲ့ဥရောပပါတီမှန်ကက CRPS အင်ဂျီကိုတ
โอเคครับเสียสรุปที่รูปนี้บ่เนาะอาเซียนก็เสียเปล่าได้รู้บ่ที่แทบพี่แล้วดีแต่เนาะจีนน่ะนี่เลยถ้าเป็นแม้ลอลอเซอสบายมาเรามาสิกังสีเบกะถ้าตัวเราเลยโหอธินาเนี่ยบ่เนาะอารมณ์เลยไม่ทันท้าวสรุปเลยเสียดีรูปนี้สิกังสีเบกะอยู่บ่เจ้าดูตรงเปลี่ยนจะบ่ที่อาเซียนเนี่ยสีไว้สมเพชจะบ่ทักทักทักทะเลตัวรู้ตรงเปลี่ยนเนี่ยเลยเสียตัวรู้จะตลอดเลยโหติดๆดาๆ ตรงเปลี่ยนเนี่ยมันอยู่ด้วยอะไรเสียอะไรบอกเสียมีเลเลติจะมาเสียเพราะตอนนั้นเราดิฉันเราเนี่ยนะนับไปบอกนะแต่ไปนั่นเราตู้ทับทะเลแล้วก็สู้เลยเราตู้ยังเสด็จไต้หวันไปมาตัวว่าโอ้ได้ขาดเสียไม่ก็บอกสิเลยตัวเราก็สร้างขึ้นมาเลยว่าเชียงรายเนี่ยมีอาณาจักรที่น่ารักสุดเลยลูกจังเสียที่เนี่ยเป็นอะไรอันนี้ทางเนี่ยตู้เสด็จตู้เสียงต่างตัวต่อเลยที่เสียงเนี่ยมาตู้ติดกันยังจ้าตู้ตู้มาตู้มาตู้ ซึ่งเวลามาเป็นผู้สูงอายุมันได้ที่ไหนก็จะต้องรู้เรื่องที่เสด็จไปมาเลยเป็นข้าศึกแล้วก็ทางตู้บุรีตัวอะไรจะไปกันมาทางตู้เป็นสีแดงมาแล้วเป็นสีมาเลยตู้บุปผาโมงนี่เลยที่เสียงก็มีโซย่าเพื่อนเพื่อนที่มีสีแดงนี่แล้วตัวนั้นเลยผู้ปองตัวไก่เลยสีไว้เพื่อนที่มีสีแดงดังนั้นเลยที่เรื่องเช่นนี้เนี่ยเราเนี่ยทำมาเรื่องที่เสียงพี่อาร์มีเราที่รู้เรื่องดังนั้นทุกที แล้วก็ต้องอย่างนั้นแล้วก็ลองไปสู้แล้วเราเดินตัวเดินเดียวก็เนาะตอนนั้นเดินลุกเสร็จแล้วก็เลยไปเออแล้วเนี่ยเช่นสิ่งเดียวที่เราไม่มาเลยครับโอเควะเสียแล้วนอกจากคู่อะไรเสียที่ออสเตรียออสเตรียนี่เนาะที่เชื่อว่าเอ็นยูจีออสเตรียกูบอกเนาะเราที่เท่ากันอาเปมุเท่ากันมุเรียชิตาเลยเสียออสเตรียออสเตรียนี่เนาะตัวอู้ยามาเนี่ยเสียที่ตัวเจ้าตัวนี้เลยเนี่ยง่ายพอสิ่งเดียวก็ยังเป็นตัวมิสก์บอกเนาะ แต่ในการในตัวนี้เนี่ยดีแต่ในการในขณะของเราตัวภาษาสิ่งเดียวที่บางคนเขาอยู่ดูเรื่องในชาติคุณจะน่ารักมากเลยตอนนี้สำหรับออสเตรเลียก็เรามามีการฟ้องเกี่ยวกับมิสซิ่งประตูของเราจริงๆเนี่ยมันเจ้าโบราณมันหลุดออกมาเราดิ้นเองเนี่ยคือจริงๆเราแบบสาวยันเดียร์มีก่อนเนาะแต่ไม่เอาเลยสำหรับดิ้นเช่นใจกูเช่นใจมีลูกแก่หามุกอ่ะออสเตรเลียยังจะสิ้นวาระติดจงชิงประตูเนี่ยนะบอกว่าแต่ไอ้จริงเนี่ยในตัวที่เป็นมือชีพอะไร ตัวตัวเลยจะรู้เนี่ยว่าเนาะที่เมียที่ที่มุ่งไปทุกอย่างมันจะรู้นักเตะบาสเขาเป็นอะไรสิ่งใดจะรู้ทุกอย่างเนี่ยเราไม่ใช่บอลตัวตัวเลยเป็นความมุ่งมั่นสิ่งใดสิ่งใดสักสิ่งมุ่งมั่นสิ่งใดสักเราจะรู้เพียงไหนมาเนี่ยโอเควะเสียแล้วน้องส่งนี่เนี่ยเสียเสียนี่เนี่ยพามาที่เชียงรายเนี่ยเป็นตัวบีโร่เนาะพี่เสียเพียงจะนำมาเชื่อมเลยใช่โอเคเอลี่เมียมาเนี่ยอาเซียนที่สามเนี่ยเป็นตัวอีกเนาะที่คู่อาเซียนก็เมียมาเนี
ဟုတ်ကဲ့ပါဆရာအခုလိုအချိန်ပေးပြီးဖြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်ဟုတ်ကျွန်တော်
Okay, Vasya. Okay. Sekarang saya buat kian kiumyo ni impact jaya aku. Atau walau nasanya ni mana bangka sedane pusoti yang lese lah. Wujud sini pihak kelu tidak kan PDF tu hujah sombong a, boleh juga. Apa yang pihak tu tahu hujah sombong ni lu tiada barai. Sekarang si kapit terdahar le, macam sama hopo ta atau nasakan ni elang wo. Jika ni mana mah, jauh zaman cerita kapit juga rapi pi. Sejauh bebo jadu jadar le, alam sisi nejar le lu suara. ช่วยกูคุณลุงสิ่งก็ไม่ได้ยากพันสิบจุดตั้งไปเอวิโอเล็บเชสซินีราจ้าที่ได้กันจะรวมยามยาช่วยนี่จ้าอย่างก็นี่เอชชาวลงเชสซิคังเกียร์เอลูที่ได้กันจะอุกับเปียวอะไรมันนี่ก็จะเชนี่มาเว่บ่โอ้ยว่ากูเลยสิจักกะวิ่งยาวพิกเข้าลูกยาวตาตรงตีสงฆ์นักเจตีสงฆ์นารีชินันเอลูเลสสวาเร่เขียวมีเนี่ยจุดมาเตี้ยเชลิวตีสงฆ์เกวีจะอุกับเปียนเชนแต่ยาท่าเอลูเลสตียาวอะไรเช่น 那趟那些巴黎上头的预告不嘛，但硬说那道故事来撇的，但那是俺的预告，古王黑妹啊，可是人，但那里面的库嘛，却跟视频那个内容里话嘞。但他妈那边，苗丹女女所有拍高贵物件，他那老家，比如高贵，他们罗马，他们罗达的要打完那个部队，打完就差完嘞。比如的也留了困难，困难也对个，人家改变楼上被压力没了，非法伊拉的也你们担心啊，古王黑妹身上差了没希望。 比如的也六一七对，可能也对个，六道干里头先，等别到手边，六一七对个，六上部呗，对给他六十瓦嘞。一月七对阿罗，我们表来都好不咯，就那路也不生阿罗，表也表来多来没过。所以说，这个阿罗，就那路六十阿西的，十六年阿妈话呗，哦，人家的，人家伊的嘛，都要那那那六幺的部分呢，苦路，六幺的多来伊个阿妈六幺的部分呢阿罗，过了过差多巴来没，人家阿罗就那路六上那面的。 อารมณ์ดีรูดูดีเอาชาบยาลุยอะไรโอ้เลวชาลุยอะไรปะเนาะปกติเนี่ยเลวชาลุยอะไรปะคืออะไรอารมณ์ชาบยาลุยไม่ยาดูปกติเนี่ยเลวตัวละเลวชาลุยไม่ยาวปะเนาะมีเอาเช็ดตัวอะไรเช่นยาโรแต่ช่วงปีนี้มาเราดีเลวชาลุยอะไรในทะเลดีโรกว่าหาตัวอะไรดีกว่าเลวตัวอะไรดีโรสีดำแต่ไม่ยืดเจ้าก็เราท้าสีเดียวรูดูบ่มาใส่ท้าโรยังไงตายมาเว้โอเคสุดท้ายแล้วเราอนาคตยังไงเรนนี่ก็กูเอาให้เมีย ก็ชิมดีเนี่ยพักกันอยู่เนี่ยพี่ดูแลตัวกูจะเรียกเตี้ยอันนี้เนี่ยแล้วตัวเตี้ยผู้ตัวเนี่ยพี่ดูแลกูยาวชินดีเก่งพี่ป่าเลยอาณาติเมื่อสุดเดือนสกัดเลยกูพี่ดูแลนี่ดูกูเอาให้เมนูเลยจัดดีเนี่ยไปไหมอาณาติเลยเดี๋ยวนี้มาโรยี่มาไหนเงี้ยฮะสูบยาสีบีจ้าส่งเงี้ยพี่ตัวเมลูแคนซาเลียจ้าวกูเอาให้เมนูก็พี่สัวเลยที่ไหนเงี้ยโรสูบยาสีโรเม ดีบิดูรูรูเลยที่โลที่นาโรไม่พอเนาะเฟสต์ได้ลูกผมจะมีอยู่ยาวด้วยไหนเนาะยาวด้วยไหนเนี่ยสุดเลยในทางอยู่ขันซ้ำมุมอยู่ในรถจันโรรีขันซ้ำเกียร์เลยแต่พอมาเลยเวอร์ดีใช่ไหมเราบลูบิโอมเลยสมเด็จเชกูบลูบิโอมเลยจ้ะมันก็เนี่ยสมเด็จเชกูเปล่าเปล่าก็งงมุมมันเนาะมาช้าไหนดีบ่เนาะเนเน่เราทุบวาระบ่บาริสเซลูยามเลยสุดเลยที่วิวามุมอยู่ในรถพี่ตัวเลยแต่ไม่เลยเวอร์ดจันโร ก็งงมุมมันเนี่ยเว้ยสรุปไหนลูกพี่ว่าไม่ใช่มาเลยบาลูเลสโรดีโลดในนี้เด็กผมมาจันโรว่าที่นี่ดิฉันที่เลเวลเล่มมาแข่งเองเลยเนาะคุณลูกในนี้เด็กด้วยที่ตอนแรกบูฮะจันโรว่าตาวมพิลาเลยจันโรว่าปีดูเนี่ยที่ได้ยังอุบบอบยาเปรอมาที่สามพาวูสุเรคันยูเจเนเว้ยจันโรว่าที่นี่ท้าวยาวลากันเลยบ่ แล้วนั่นกูอากูวีนั่นก็เราอนาคตลุยอยู่ท่าเรือสุดกูมีเพียงเช่นมึงยามาปีดูอารมณ์ยังตาวเวพิจารณาที่ตอนนี้มาจ่ายตาวเวงกันในผู้ว่าป่าวเวบุลุอัดเดลุเลสัวเลยแล้วนั่นอากูวีนั่นก็เราอนาคตลุยอยู่เรื่อยๆกูแล้วนั่นเนี่ยเปลี่ยนเลยตายอยู่ยามาพิจารณาลุเลกูว่าเฮ้ยมึงก็เปลี่ยวสัวเลยจันโรว์ PDF ก็บ้านไก่ปีไต่หมาหมดเลยจันโรว์เลยแล้วนั่นไก่มาเลยสุโรว์มันจะอาณาอยู่ท่าเรือ จุดเรื่องตัวเราเลยแล้วนักการเนี่ยจันโรว่าเลยแล้วนักการพี่รอตายไหมบ่เนาะแต่เมื่อทำอย่างเช่นอยู่เจ้ากูมาแล้วนักการพี่ตายผู้ไปเลยสรุปจันโรว่าเลยแล้วนักการพี่ตายจ้าไหมบ่เนาะที่ใช่มาที่สกังสีเนี่ยจันโรว่าโอ้นายยังอีสระเลยเลยกว่าพี่นี่ลูกไม่ยาวบ่พี่รอจุดเรื่องก็ที่จันโรว่าพี่เรื่องสกาวเลยน่าเลยไหนไหมแต่ตัวบ่ฮู้บุรุจันโรว่ามีเนี่ยบ่เนาะ สรุปเล่นนักกูเล่นนักเชียนบอกเนี่ยดาวดาจินแรงกูแรงจิ้มเองจันโรว์เลยเว้ยยามีดาเชียนยาโรเม่ไตยาโรเม่ลูโรจันโรว์เลยยูซาร์ฮาร์เลยพีดีเอฟดีเลยดีได้มาเว้ยจันโรว์เล่นนักการพีโรเว้ยดาพีดูเรย์ด้วยบอกไต่บัวกูนอมาพี่บ้าน
เสียหน้าเต็มมือกูเล่นเต็มขันจ้าเลยปีดูเลยก็ดิโมครีซี่เนี่ยตาลายาเห็นเช่นสวาสนาพี่ต้องสู้แก่จ้าไปไหมอนาคตสิ่งสิ่งก็จะเพื่อผิวเผยแผ่นสีเต็มมือเลยลูกสาวเนี่ยเข้ามาปีดูเลยฮะเล่นนักการเปลี่ยนตัวเลยยังไม่สู้เลยตัวเบาๆลากเกจ้าวเลยคุณรู้เสียหน้าเช่นแล้วมาไม่ได้เจอเนี่ยลุงเอ๋ยมีอาชีพฮะแต่ยังน่าตัวเลยเล่นนักการเพื่อดีเท่ามาสิบปีนี้กูเต็มอยู่ยังอนาคตสิ่งก็เปลี่ยนเลยได้ทุกผู้ลูกสาวเ
အာနာသိစစ်တကအမျိုးသမီးတွေအပေါ်ကျူးလွန်နေတဲ့လူအခွင့်အရေးချိုးဖောက်မှုအစဉ်ခံစားရဲမှာအာနာသိနဲ့ဖေဖော်ဝါရီလတရနေ့ကလေးကစတင်ကဆေးဥစုကကိုဝန်ဆောင်အမျိုးသမီးတွေပါဝင်အမျိုးသမီးတွေကိုတပ်ဖြတ်ကြလိမ့်မိုင်းဆိုင်ရာအကြံဖတ်မှုကျူးလွန်တာဖန်ဆင်းနှိပ်စက်တာခလင်းငယ်တွေပါဝင်အမျိုးသမီးတွေကိုတစားကန်ဖြစ်ဖန်ဆင်းခေါ်ဆောင်တာတွေကိုနိုင်ငံတော်ကျူးလွန်ခဲ့တယ်လို့
ဒီဆိုင်ဝန်ကြီးဌာနတို့ပူးပေါင်းထုတ်ပြန်လိုက်တာပါအစီအခံစာထဲမှာတော့အောက်တိုဘာလ16ရက်နေ့ထိကောက်ခံရရှိတဲ့ကိန်းကနဲ့အချက်လက်တွေအရသာဆုံးပြည်သူထောင်တရာကျော်ထဲမှာအမျိုးသမီးခုနှစ်ဆက်လျောက်ပါဝင်နေပြီးဖမ်းဆီးထိန်းသိမ်းခံရသူပေါင်း6023ရာကျော်ထဲမှာတော့အမျိုးသမီးဦးရေ1923ယောက်ကြီးပါဝင်နေတယ်လို့ဆိုပါတယ်။ မြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလရှိလာခွဲကြောကြာစစ်ချက်ကအကြမ်းဖက်ပစ်ခတ်တပြတ်မှုကြောင့်အပြစ်မဲ့ကြဆုံးပြည်သူပေါင်း1186ယောက်ရှိလာခဲ့ပြီလို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPB ကထုတ်ပြန်ပါတယ်။ဒီစီးရင်ထဲမှာစစ်ချက်ကနေမှာတပ်ဖြတ်သွားတဲ့စနေနာရီတိုင်းဒေသကြီးရေရှူမြို့နယ်ဝက်ချောင်းကျေးရွာကအသက် 80 ကျော်ရွယ်ဦးကြည်သိန်း စကိုင်းတိုင်းဒေသကြီးအရာတော်မြို့နယ်တော်လိုင်းအင်အားစု AI အဖွဲ့ဝင်ကိုသမိုင်းနဲ့ကိုပါဟင်းတို့ပါဝင်တာပါ AABB ရဲ့စီးရင်ဟာ ဖေဖော်ဝါရီလ1ရက်ကနေ အော်တိုဘာလ22ရက်ကြောက်ရွံ့မှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံးသူတွေဟာစစ်ချက်ကိုနိုင်တယ်လို့ဖော်ပြထားပါတယ်။ဘူရိုင်းဒေသကြီးပြည်မျိုးအခြေစိုက်မုံမြင့်တာနိုင်ကူညီမှုအသေးရဲ့ဒုက္ခတာဖြစ်သူကပြားဆရာကိုမျိုးငိမ့်စော သူရဲ့မိတ်ဆွေကိုတက်ကြီးနဲ့ကိုဝင်းစော်တို့ဟာလည်းအော်တိုဘာလ22ရက်ကဖမ်းဆီးခံခဲ့ရကြောင်းသိရှိရပါတယ်။မြို့တော်လိုင်းကာလအတွင်းပြည်သူ651ယောက်ဖမ်းဆီးခံခဲ့ရကာ6300ယောက်ကတော့လက်ရှိချုံနောက်ခံထားရဆဲဖြစ်ပါတယ်။ဒီအပိုင်းအကျဉ်းဆောင်တွေကလည်းလွှတ်ပေးပြီးမှပြန်ဖမ်းခံရတဲ့နိုင်ငံရေးအကျဉ်းသားတရားကျော်ရှိတယ်လို့ AABB ကသတင်းထုတ်ပြန်ထားပါတယ်ရှင်။ အချင်းတောင်ကလွတ်ပေးပြီးပြန်ဖမ်းခံရတဲ့နိုင်ငံရေးအကျဉ်းသားတရားကျော်လာတာကြောင့်နေအိမ်မှာပြန်မနေရဲပဲတင်းရှောင်နေကြရတယ်လို့အချင်းတောင်ကလွတ်မြောက်လာသူတွေကပြောပါတယ်။ချက်အောင်ကသတင်းပေးပို့ထားတာပါ။စစ်တပ်ကဖေဖော်ဝါရီ1ရက်နေ့မှာအာဏာသိမ်းခဲ့ပြီးသူတို့ကိုစန့်ကျင်နေတဲ့ပြည်သူထောင်ပေါင်းများစွာကိုလည်းဖမ်းဆီးထောင်ချခဲ့တာပါ။ပြီးခဲ့တဲ့အောက်တိုဘာ17ရက်နေ့မှာတော့စစ်
ီတင်ပေးခဲ့ပါတယ်။ဒါပေမဲ့လည်းစစ်ကောင်စီကပြန်လွတ်လာသူတွေကတချို့ကိုထောင်ပို့ရတဲ့တခြားပုံမှန်တွေတပ်ပြီးဖမ်းဆီးတာ။နေကိုပြန်ပြီးမှထပ်မံဖမ်းဆီးတာတွေကိုလှုပ်ဆောင်နေတာဖြစ်ပြီးပြန်ဖမ်းခံရသူ130ထိရှိလာနေပြီလို့နိုင်ငံရေးအကြီးအကဲများကိုကြီးစောင့်ရှောက်ရေးအသင်း ABB ကသတင်းထုတ်ပြန်ထားပါတယ်။အဲ့ဒီရေတွက်ကအတည်ပြုလို့ရတဲ့ရေတွက်ဖြစ်ပြီးဒီထက်လည်းပိုများနိုင်တယ်လို့ဆိုပါတယ်။ဒါအပြင်စစ်ကောင်စီကနိုင်ငံရေးအကျဉ်းသားတချို့ရဲ့နေအိမ်တွေကိုလာရောက်ရှာဖွေတာတွေလည်းရှိနေတာကြောင့်ပြန်လည်လွတ်မြောက်လာသူတွေဟာနေအိမ်တွေကိုမပြန်ရဲပဲထွက်ပြေးတိမ်းရှောင်နေကြရပါတယ်။ခုလက်ရှိကလည်းအိမ်မှာမဟုတ်ဘူးဆိုတော့အဲ့အတွက်တော့တိတ်ခက်ခဲတော့မရှိပါဘူး။ဒါပေမဲ့နောက်ကမိသားစုတွေအနေနဲ့ကတော့ပြောပြောလို့ကျွန်တော်တို့ခုလိုဖန်ခံရတယ်ပြီးတော့ပြန်လွတ်လာတယ်ပြီးတော့လွတ်တဲ့သူတွေပေါ်မှာလည်းခုလိုပြန်ဖန်နေတာတွေရှိတယ်ဆိုတော့မိသားစုတွေအနေနဲ့ကတော့စိုးရိမ်ကြောင်ချမှုတွေရှိပါလိမ့်မယ်ဟုတ်အချင်းထောင်တွေကပြန်မထွက်လာခင်မှာမိဘရင်ငွေမှာပြန်နေဖို့ထောင်အနာပိုင်းတွေကဩဝါဒတွေပြောကြားခဲ့ကြပေမဲ့လက်တွေ့အခြေအနေမှာတော့နေအိမ်တွေမှာအေးအေးဆေးဆေးပြန်နေဖို့ဆိုတာမဖြစ်နိုင်တာကြောင့်လုံခြုံတဲ့နေရာကိုတင်းရှောင်နေကြရတယ်လို့မကွေးဆန္ဒပြပွဲဦးဆောင်သူတူကပြောပါတယ်တ냐တော့တားရဲ့မအေးရဲ့ဆိုပြီးတော့ကျွန်တော်တို့ချင်းချင်းနန်းစကားပြောဖို့အချိန်ကိုကျွန်တော်တို့ကမရှိခဲ့ဘူးအဲဆိုတော့ပြောရစီမင်းတို့ငါတို့ကမနေခိုင်းလို့လားလို့ရှိတယ်အဲ့မဲ့အကိုကမိသားကပြောသွားတယ်ပဲအမျိုးစုံသောတည်င်းစကားတွေနဲ့ပကတိမြေပြင်အခြေအနေကြီးကကျွန်တော်တို့လည်းကျွန်တော်တို့ရဲ့လုံခြုံရေးအရာကျွန်တော်တို့မနေနိုင်ဘူးအဲ့တော့ကျွန်တော်တို့မိဘရင်ခွင်ထဲကိုပြန်လွှတ်လိုက်ပါတယ်လို့ထောင်အထွက်မှာသူတို့ကအဲဩဝါဒကထာတွေမှုကြားခဲ့တော့လည်းပဲကျွန်တော်တို့မိဘရင်ခွင်ထဲကိုကြောက်နိုင်တယ်ထောင်ချနေတော့မှာ
ကျောပိုင်းဆိုင်ရာနှိမ့်ဆက်မှုတွေမခံခဲ့ရပေမဲ့ဆေးပန်းဆိုင်ရာနှိမ့်ဆက်မှုတွေမျိုးစုံရင်ဆိုင်ခဲ့ရတယ်လို့ထောင်ကျတဲ့ရှစ်လနီးပါးကာလတခြားတိုက်ပိတ်ခံခဲ့ရလို့လဲကိုချေဝမောင်ကပြောဆိုပါတယ်လက်ရှိစစ်ကောင်စီကအရင်စစ်ဆိုးရလက်ထက်ကတော့မလုပ်ခဲ့တဲ့နိုင်ငံရေးကျင်းသားတွေကိုအလုပ်ကျန်းစီခိုင်းတာတွေကိုလည်းလုပ်ဆောင်ခဲ့တယ်လို့ပြန်လည်လွတ်မြောက်လာသူတရှိက
down to the ho, sit gong siga, nitari set jabo, pick up, pay kindly little, the dog and down to the gap, yoare, switching you down by Changa, JRP, down late JRA, and now put JRA, something and sit down to the ho, nita asado, cycle, pick up, pay kindly awa, dinit something and you saw, nita set jabo, sit gong siga, a day at the ma, pick up, pay kindly up, chippy, you ne yo ma, nita music, rego, lie up. Told you what kind of little down to what you are. Nita music lion told you who you know who caught Tara down the two down to the got down and be why you need Zaya the low. But you may think and need Zara down to relationship so are Goleare, Kulu, JPR based Sakainaha, down to the about 19 up to Jello down to the who are you are. She Jimmy Ha, sit down, you want data Pitaja, Mive, the Qua, Payene, something and you go that a digger task, side you jar up, chippy, Nija, side you a later, neighbor jar, data to pull up, chipparishi. TVB, you mean then, Zaya, Nazo, Chenji, Yashita, the Renegotin, Sapigarawa, Tamani Eva, Alamo, Jesu, Tamarishi.